ရန်ကုန်ရဲ့အချိန်င်္ဂန်ပုတ်ကိုဒေါန်ဆိုင်းစုကြီးကိုစစ်ကောင်စီကဆွဲဆိုထားတဲ့မန္တလေးတိုင်းကအာခရီးမှုလေးမှုကိုအော်တိုဘာ၁ရက်နေ့ကဆက်လို့နေပြည်တော်မှာပြောင်းရွှေ့စစ်ဆေးတော့မှာဖြစ်ပါတယ်။နေပြည်တော်ကောင်စီဝင်းတွင်းရှိ200ရုံမှာနှစ်ပတ်တကြိမ်တောက်ကြနေတိုင်းစစ်ဆေးတော့မှာဖြစ်တယ်လို့သူ့ရဲ့ရှေ့နေအဖွဲ့ကပြောပါတယ်။မန္တလေးတိုင်းဟို၊တရားလွတ်တော်မှာ เส้นแนว3จุดอีกอีกหมู่4หมู่เลยไอ้ไอ้หมู่4หมู่โอ้ดีมาเว้ยี้ยงเสร็จเลยใจเปร๊ยะหลุดรอเปร๊ยะที่มีอ่ะเหรอลาเสร็จป่ะครับเนาะอะแล้วไอ้ไอ้อันเนี้ยติกติไอ้อทุจริยาอยู่เย็นอยู่เลยป่ะเปล่าครับจนตรวจสอบอยู่เนี่ยตะช่าหมู่นี้เสร็จเย็นมั้ยป่ะเนาะนี่ว่าเนติโรคาวินเนยอ่ะเอ่อฉันหมัดติกอ่ะไอ้อทุจงแบบเด้ตั้วพี่เหรอ ကျွန်တော်တို့၉၀လဲစားတင်ရပါတယ်ဗျအဲဒီအာဂရီမှုလိမ့်မှုမှာနိုင်ငံတော်အတိုင်းအခံပုတ်ကိုထအောင်ဆန်းစုကြည့်တအူးတွေကိုနှစ်မှုပြတော်စုဝင်ကြီးနှစ်အူးနဲ့ပူးတွဲဆွဲဆိုခရယာမှုတမှုအန်ဒီအစိုးရလက်ထက်ကနေပြည်တော်ကောင်စီဝင်နှစ်အူးနဲ့အတူပူးတွဲဆွဲဆိုခရယာမှုတမှုတို့ဖြစ်တယ်လို့ရှင်းနေအဖွဲ့ကပြောပါတယ်စစ်ကောင်စီဆွဲဆိုထားတဲ့အာဂရီမှုတွေဟာဒေါခင်ဂျီဖောင်ဒေးရှင်းရဲ့ရန်ကုန်နေပြည်တော်မှာအမြဲယူမှုကိစ္စတွေလို့ပဲအကြံပြင်းတိထားပြီးအမှုတွေဖက်ခွင့်မရသေးလို့အသေးစိတ်မပြောနိုင်သေးဘူးလို့ရှင်းနေအဖွဲ့ကပြောပါတယ် ဒါပေမဲ့နိုင်ငံရေးရှာရုတုံမီကျွလုံမှုဆိုင်ရာအဂတိဥပဒေပုံမှန်95နဲ့တရားစွဲခံရတာဖြစ်ဖို့များတယ်လို့ရှင်းနေဖွဲကဆိုပြီးအဲ့ဒီပုံမှန်ဟာထောင်ဒဏ်95နှစ်ထိကြားခံရနိုင်ပါ रे စစ်ကောင်စီကဒေါအောင်ဆန်းစုကြည်ကိုဖွှင့်ထားတဲ့အဂတိမှုတွေနဲ့ရန်ကုန်တိုင်းတရားလွတ်တော်မှာဖွှင့်ထားတဲ့အမှုတမှုလဲရှိပါသေးတယ်အဲ့ဒီမှုနဲ့ပတ်သက်တဲ့အသေးစိတ်အချက်လနဲ့နေပြည်တော်ကိုပြောင်းစစ်မှုစစ်ကိုတော့အတိအကျမသိရသေးပါဘူးဒါပေမဲ့ရန်ကုန်ရှိပိုင်းခရိုင်တရားရုံးမှာဖေဗူအရင်လကတည်းကအမှုဖွှင့်ထားတဲ့နိုင်ငံတော်လွှတ်တော်ချုပ်ရီပုံမှန်3တက်ကငယ်အမှုကိုတော့ နေပြီးတော့မှပြောင်းစစ်ဖို့ပြောင်းစုတရားလှတ်တော်ဂျုတ်ကစတေမာ16ရက်နေ့မှာအမိန့်ချတာပါတယ်ဒီပုံမှန်ကတော့ထောင်နေ16နှစ်ထိကြာခံရနိုင်ပါတယ်ဖေဗူအေ10ရက်နေ့အနာသိမ့်ပြီးချိန်မှဆလုပ်စစ်ောက်စီကဒေါအောင်ဆန်းစုကြည်ကိုအမှုပေါင်း၁၀ခုနဲ့တရားစွဲဆိုထားပါတယ်ခင်ဗျာ